မင်္ဂလာမနက်ခင်ပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားပီတာညွှန်ကြားမှုစည်းထနာမှာ2024ခုနှစ်ဇွန်လ25ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုက်ရိုက်ရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနေမန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတည့်ရက်တင်အတင်မှာတင်ထူတက်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနယ်တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာတည့်ရက်တင်အတင်ဖြစ်ထွန်းနေတာကိုတွေ့ရပါရယ်ဘင်္ဂလားပင်လယ်အော်ချင်းနေရတော့ကပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေအကောင်းရံမှာအာလွန်ကောင်းနေပြီကျန်မင်္ဂလာပင်လယ်ော်မှာမုတ်တုံလေအာတင်တင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာညဝကျွန်းပေါ်မုတ်တမခွေမုတ်တနင်္သာရီကမ်းရိုးတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမုတ်သက်လေပင်များကြာရောက်ပြီးလှိုင်းကြည့်ပါမယ်မုတ်သက်လေပင်ကြာစဉ်ရေပင်မြေပင်လေဟာတနအီကိုမိုင်40အထိတက်ခတ်နိုင်ပါတယ်ကျန်မြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြန်မာညဝကျွန်းပေါ်မော်ဒမာကွေမွန်တနင်္သာရီကမ်းရိုးတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာကိုးပင်မှာ17ပေခန့်နဲ့ရခိုင်ကမ်းရိုးတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှာ10ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့အရောမကွေးတိုင်းဒေသကြီးမှာနေရာကွက်ကြားစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျဲရှမ်းပြည်နယ်မြောက်ပိုင်းနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြမိုးထိပ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတဝအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ34ဒီဂရီဆက်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆက်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ39ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးဆက်လက်ပုံနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။